alamun mengapa di ni marodi 3.7 volt battery bukan lithium ion battery atau charger sake pilih lili ku tensi bima bepi pada itu di sake lili ku jono อ่าสาซุงดีซองนี้เลโก้เดซะเบิดาดาဖြစ်တယ်အတွက်စိတ်ပါဝင်စားတဲ့ညီကိုများအနေနဲ့ဒီအစုံဒီလိုက်ပါကြည့်ရှုပေးကြပါနော်အဲကျွန်တော်ရဲ့ဗီဒီယိုတစ်တင်တိုင်းဒီအောင်ကျွန်တော်ရဲ့ ဘိုင်း7k resistor နှလုံးလိုအပ်မယ်ပြီးတော့1k resistor တစ်လုံးလိုအပ်မယ်ပြီးရင် 5.6k resistor တစ်လုံးလိုအပ်မယ်ပြီးရင် 5.6k resistor เนี่ยဒီမှာဆက်လိုက်မယ်ပြီးရင်တော့ဒီမှာ1k resistor ကိုဒီ ဒီမှာဒီ4.7k ကိုเนาะ4.7k ကိုဆက်ပြီးပြီဆိုရင်တော့ဒီကောင်းနှစ်ခုကိုပေါင်းလိုက်မှာเนาะဒီကောင်းလေးကိုပေါင်းလိုက်မယ်ပြီးရင်တော့ 4.7k ဒီကောင်လေးကိုဆက်လိုက်ပြီးရင်တော့ဒီမှာLEDပေါ့เนาะနီယောLEDကိုဒီဘက်ကိုအပေါင်းထားမယ်ဒီဘက်ကိုနှုတ်ထားမယ်เนาะဆိုရင်ပြီးရင်တော့ဒီLED အနှုတ်ရဲ့ဒီဒီ TF43Y ရဲ့အလေးပင်ကို15k တယ်ပေါ့เนาะ15k နဲ့ဆက်မယ် Nah, ini pun jadi salahnya.
Bye-bye.